အာဏာသိမ်းစစ်ကောင်စီတပ်ဟာကင်ရီပြည်နယ်မြဝတီမြို့တောင်ဘက်မှာရှိတဲ့လက်ခတ်တောင်တာဝါတိုင်းစခန်းကုန်းကိုပြန်ရဖို့အတွက်စစ်စင်ရေးအရှိန်မြင့်နေကြောင်းကင်ရီအမျိုးသားအစည်းအရုံး KNU နဲ့မြဝတီဒေသခံသတင်းရင်းမြစ်တွေစီကနေသိရပါဗျ။စီရေးရရေးပါတဲ့လက်ခတ်တောင်ကို KNU တပ်မဟာ6လက်အောက်ခံကော်ပိုရာစစ်ကြောင်းဥဆောင်တဲ့ပူးပေါင်းတပ်တွေကပြီးခဲ့တဲ့လကတည်းကတိုက်ခိုက်သိမ်းပိုက်ထားတာပါ။အဲဒီနောက်မှာတော့စစ်ကောင်စီတပ်ဘက်ကစစ်စင်ရေးတွေဇက်တိုက်ပြုလုပ်လာခဲ့ပြီးဩဂုတ်လ15ရက်နေ့မှာတော့မြေပြင်စစ်ကြောင်းတွေတမကပဲတာဝေးပြစ်လက်နက်ကြီးတွေနဲ့လေရင်တွေကိုပါအတုံးပြုတ်တိုက်ခိုက်လာခဲ့တာဖြစ်ပါတယ်။လက်ခတ်တောင်ကိုပြန်လည်သိမ်းပိုက်နိုင်ဖို့အတွက်စကစဘကစ조사မှုတွေတော့အများကြီးကျွန်တော်တို့သိရှိရတယ်။အမတက်အင်အားတွေကလည်းပဲတော်တော်များများကိုအုံပြုထားတာကျွန်တော်တို့သိရတယ်။သို့တော်အင်အားတိကျတော့ကျွန်တော်တို့ခံမှန်းဖို့ကတော့လည်းနည်းခက်တယ်။အဲ့ဒီတမလေးလေးပါဝင်ကျန်တဲ့အဲ့ဒီဒေသခံတပ်တွေကိုလည်းကျွန်တော်အုံပြုသလိုဒေသခံ BGF တွေကိုလည်းပဲသူတို့အသုံးပြုမယ်လို့တော့ကျွန်တော်အဲ့လိုကြားသိနေရတယ်။အဲဒါကြောင့်မို့လို့လက်ခတ်တောင်ရဲ့အခြေအနေကတော့တိုက်ပွဲပုံပြီးပြင်းထန်လာဖို့တော့ရှိပါတယ်။လေရင်နဲ့လည်းလာပြီးတော့ပုံကျဲတိုက်ခိုက်မှုတွေပြုလုပ်တာကိုလည်းကျွန်တော်တို့တွေ့နေရပါတယ်။လက်ခတ်တောင်ကိုပြန်ရဖို့တိုက်ခိုက်နေတဲ့စစ်စင်ရေးမှာမွန်ပြည်နယ်ကြိုက်ထုံမြို့အခြေဆိုင်စစ်ကောင်စီရဲ့အမှတ်44ခြေမြန်တပ်မဌာနချုပ်လက်အောက်ခံတပ်ရင်းတွေကိုအသုံးပြုနေသလိုဒေသခံနေကြားဆောင်တပ်တွေကိုပါအသုံးပြုနေတာလို့မြေပြင်သတင်းရင်းမြစ်တွေကလည်းပြောပါတယ်။စစ်ကောင်စီဟာလက်ခတ်တောင်ပြန်ရဖို့ပြင်ဆင်ရေးအပြင်းထန်လုပ်နေတယ်လို့စစ်ကောင်စီရဲ့ထိုးစစ်ကိုတံပြန်တိုက်ခိုက်နေတဲ့ကော်ပိုရာစစ်ကြောင်းကထုတ်ပြန်ထားပါတယ်။တို့ပြန်သိမ်းပိုက်လိုတာကတော့အထူးသဖြင့်လက်ခတ်တောင်ရဲ့တီးနေရာကမြောက်ဒီမြို့နယ်မနီးမွေးမှာလည်းပြစ်သလိုနေဇက်ကုံသွဲမှုအပိုင်းမှာအရန်ကိုရေးပါပါလေ။အဲဒီနေဇက်ကုံသွဲမှုမြောက်ဒီမဲဆောက်နေဇက်ကုံသွဲမှုဒီဒီစကားဆာရဲ့အဓိကကုံသွဲမှုလမ်းကြောင်းတစ်ခုဟိုလည်းဖြစ်ပါလေ။အဲဒီလမ်းကြောင်းကနေတစင်သူတို့ရဲ့ဝင်ဝင်ကိုလက်ရှိသူတို့ရဲ့ငွေကြေးအကြက်တဲကိုလည်းအများကြီးသူတို့တွေကပါဖြစ်တဲ့အနေအထားမျိုးရှိတဲ့အတွက်စီးပွားရေးအရနေဇက်ထိန်ချုပ်မှုရဲ့သဘောတရားအရလည်းသူတို့တွေရေးပါလို့ဒီလိုမျိုးပြန်လည်သိမ့်ပိုင်ဖို့လောက်ဆောင်နာကိုတော့ကျွန်တော်တို့အဲ့လိုပဲသုံးသပ်ရပါတယ်ခင်ဗျစစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေနဲ့လေရင်နဲ့ဘုံကျဲမှုတွေကိုထိုင်းမြန်မာနယ်စပ်ထိုင်းဘက်ချမ်းမဲဆောက်မြို့ဘက်ကပါကြားနေရပြီးနေအိမ်တွေပါတုံခါသွားခဲ့ရတယ်လို့မဲဆောက်မြို့မှာနေထိုင်သူတွေကပြောပါတယ်နှစ်ဖက်တိုက်ခိုက်မှုတွေအတွင်းစစ်တပ်ဘက်ကတီဆုံးမှုများပြားခဲ့ပြီးလက်နက်ခဲယမ်းတွေတင်းစီရရှိခဲ့သလိုလက်နက်ချလင်းဝင်လာသူတွေလည်းရှိခဲ့ကြောင်းကော်ပိုရာစစ်ကြောင်းကထုတ်ပြန်ထားပါတယ်ပြင်းထန်တဲ့တိုက်ပွဲကြောင့်မြဝတီမြို့ကန်တွေဟာလည်းစိုးရိမ်နေကြရပါတယ်အဲ့တော့အလုံးစုံကကြာမကဘူး။လက်နက်ကြီးတာလည်းတော်တော်များတယ်ဒုံဒုံနဲ့အာပြစ်ပြီးတော့မနေ့လေးနိုင်ခွဲတော့စပစ်တယ်ဗျာ။ကန်နာတော့လည်းကြော်အဲ့မှာလေးများနေလာပြီးတော့မှဘုံကျဲတော့တာပဲ။ဘယ်လိုများမနေ့ကြီးတာလည်းတော့မသိဘူး။ဒါပေမဲ့အလုံးကြီးတော့ကျွန်တော်ကြားတာတုံကြားတယ်။ဆိုရင်တော့လေဆိုရင်တော့တချို့ဆိုရင်ဘုံတော်ပြင်ပြီးတော့မှပြေးရသွားကြတာရှိတာ။လက်ခတ်တောင်စခန်းကုန်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေဘက်ကဇူလိုင်21ရက်နေ့တင်ပိုက်ခဲ့ခြင်းကစတင်ပြီးဩဂုတ်လ23ရက်နေ့ထိလက်ခတ်တောင်စခန်းကုန်းကိုပြန်လည်ရရှိဖို့အင်အားအလုံးအင်းနဲ့စစ်ကြောင်းထိုးတိုက်ခိုက်မှုကြောင့်တိုက်ပွဲပေါင်း10ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့ KNU ဘက်ကထုတ်ပြန်ထားပါတယ်။ထိတွေ့တိုက်ပွဲတွေမှာတော့စစ်တပ်ဘက်ကစစ်သား18ဦးသေဆုံးပြီး34ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော်လိုင်းအင်အားစုတွေဘက်ကလည်း2ဦးသေဆုံးပြီး10ဦးဒဏ်ရာရကအရက်သား2ဦးလည်းနှစ်ဖက်ပစ်ခတ်မှုတွင်တိဆုံတယ်လို့ကော်ပိုရာစစ်ကြောင်းကပြောပါတယ်။ဒါအပြင်တိုက်ပွဲအတွင်းလက်ခတ်တောင်တောင်ပေါ်ရှိဖျားပတ်ထိုးနဲ့တာတနိကအဆောက်အအုံ၅လုံးလည်းပျက်စီးသွားပြီဖြစ်ကြောင်း KNU ဘဟုရဲ့ထုတ်ပြန်ကြေညာသိရပါတယ်။